စစ်အာဏာသိမ်းကလေးကအဖမ်းခံထားတဲ့မကွေးတိုင်းဝန်ကြီးချုပ်ဒေါက်တာအောင်မုံညိုကိုစစ်ကောင်စီကဆွဆွဲထားတာအကြမ်းတမှု6မှုတိရှိနေပြီဖြစ်တယ်လို့သူ့ရဲ့ရှေ့နေဖြစ်သူဦးအောင်နိုင်ကဆိုပါတယ်။ရွှေကောက်ဘွဲအနိုင်ရမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ဗဟိုလုံးမှုဆောင်အဖွဲ့ဝင်အသက်64နှစ်အရွယ်ရှိပြီဖြစ်တဲ့ဒေါက်တာအောင်မုံညိုကိုမေယာနဲ့ညှင်းဆန်ခဲ့တဲ့စစ်ဗိုလ်ချုပ်ကြီးတွေကချောင်းလာရှိနေမှာနိုင်ငံတော်စူပူအောင်လှုပ်ဆောင်မှုရာသီကြီးပုံမှန်9ခါခွဲနဲ့ထောင်နှစ်နှစ်ချခဲ့ပြီဖြစ်ပါတယ်။ဒါအပြင်အဒီလာကစပြီးဒေါက်တာအောင်မွန်ညိုဆောင်ရွက်ခဲ့တဲ့လုပ်ငန်း6ခုနဲ့ပတ်သက်ပြီးအကြမ်းတမှုတွေကိုဇက်တိုက်ဆိုသလိုအမှုတွေဖွင့်ခဲ့တယ်လို့ရှေ့နေဦးအောင်နိုင်ကပြောပါတယ်။အခုဒီအမှုတွေကတခုချင်းဆွဲခွဲပြီးဆွဲတယ်ဟိုအမှုကိုပေါင်းနေရတဲ့အမှုမျိုးဖြစ်အောင်လုပ်ပြီးဆွဲထားတယ်။အဲ့ဒါလေးပဲပြောချင်ပါတယ်။အခုလ24ရက်နေ့မှာအသက်64နှစ်ပြည့်တော်မှာဖြစ်တဲ့မကွေးတိုင်းပွင့်ဖြူမြို့နယ်ဇာတိဝန်ကြီးချုပ်ဒေါက်တာအောင်မုံညိုဟာမကွေးပညာရေးကောလိပ်မကွေးဒီဂရီကောလိပ်ပခုတ်ကူအစိုးရနေပညာအထက်တန်းကျောင်းတိဆောက်ရမှာနိုင်ငံဗန္ဒကိုပုံမှုကုန်ကြစေတယ်လေယာဉ်မြေပေါ်မှာဒံကိုစီဆိုင်တိဆောက်ဖို့ခွင့်ပြုပြီးကျပ်သိန်း900ရယူတယ်ဆိုတဲ့ကိစ္စရည်နဲ့ဆွဆွဲခံထားရတာပါဒါအပြင်ပြည်တော်စုအစိုးရခွင့်ပြုချက်မရှိဘဲဒေသဖွံ့ဖြိုးရေးရန်ပုံငွေတွေတုံ့ဆွဲတယ်ဒေသတွင်းဓာအပိလုပ်ငန်းတွေကိုလိုင်စင်တန်တန်းတိုးမပေးတဲ့အချိန်မှာလုပ်ငန်းဆောင်ရွက်ခွင့်ပြုထားတာကြောင့်မြေငန်းကငွေတွေဆုံးရှုံးနေဆိုပြီးစစ်ကောင်စီကအကြောင်းပြထားပါတယ်။ဒီလိုအကြောင်းရကိစ္စရည်နဲ့ပတ်သက်ပြီးဗန်ဒံငွေဆုံးရှုံးကြောင်းဖော်ပြထားတဲ့ပမာဏမှာကျပ်သိန်း900ကအနည်းဆုံးဖြစ်ပြီးကျပ်900ကနေတန်း30ကျော်အထိရှိတယ်လို့စစ်ကောင်စီကဆွဆွဲထားကြောင်းရှင်းနေဖြစ်သူကပြောပါတယ်။သူ့အနေနဲ့တော့ဟိုဒီဥစ္စာကဒီလက်ပြလာယူတစ်ခုအနေနဲ့လုပ်ခဲ့တာမျိုးနိုင်ငံတော်အကောင်အကျိုးအတွက်ဒီလုံဆောင်ခဲ့တယ်သူတို့အဖွဲ့ကလည်းအဲ့လိုပဲယူရပြီးလုပ်ကြတယ်ဆိုတာပဲပြောပါတယ်ဗျအမြင့်ဆုံး1015နှစ်အထိချမှတ်နိုင်တဲ့အဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်55နဲ့ဒေါက်တာအောင်မွန်ညိုကိုဆွဆက်ထားတဲ့အမှုတွေကိုမကွေးကျင်းတော်တွင်ကတည်တံ့တရားရုံးမှာမကွေးတိုင်းတရားသူကြီးတို့ကလာရောက်စစ်ဆေးနေတာပါအာရသိန်းရဲ့ဖေဖော်ဝါရီလတရနေ့ကနေအကျဉ်းချုပ်နဲ့သာရှိနေချိန်မှာစစ်တပ်ရဲ့လုပ်ရက်ကိုလက်မခံနိုင်ဘူးလို့ Facebook မှာတိုက်ရိုက်ရုပ်သံထုတ်လွှင့်ပြီးတဲ့နောက်ဒေါက်တာအောင်မွန်ညိုကိုအချင်းထောင်ကိုပို့ဆောင်ပြီးပုံမှန်တွေတက်ကစစ်ကောင်စီကအမှုဖွင့်ခဲ့ပါတယ်။လက်ရှိရင်ဆိုင်နေရာဆက်ဖြစ်တဲ့အမှုတွေကိုတရားရုံးကဒီဇင်ဘာလကုန်ပိုင်းမှာအပိသက်အမိန့်ချလိုက်မယ်လို့ဒေါက်တာအောင်မွန်ညိုရဲ့ရှေ့နေကမျှော်လင့်ထားပါတယ်။လူလူဆန္ဒမဲနဲ့အုပ်ချုပ်နေတဲ့အစိုးရကိုဖျောက်ချပြီးအာဏာသိမ်းခဲ့တဲ့စစ်တပ်က NLD ပါတီဥက္ကဋ္ဌနိုင်ငံတော်ရေးတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကရင်ပြည်နယ်ဝန်ကြီးချုပ်ဒေါက်နန်းခင်ထွေးမြင့်တို့လိုအဆရှိတဲ့ပါတီထိပ်တန်းပုဂ္ဂိုလ်တွေကိုပါအဂတိလိုက်စားမှုနဲ့ဆွဆွဲထားပါတယ်။တရားစီရင်အာဏာကိုချုပ်ကန်ထားတဲ့စစ်ကောင်စီကနိုင်ငံရေးရံပတ်တွေအာဏာဖီစံသူတွေကိုထောင်ထဲနေဇက်တိုက်ချမှတ်နေတာပါ။အဂတိမှု၅မှုတက်ခံရတဲ့ဒေါက်နန်းခင်ထွေးမြင့်ကိုနိုဝင်ဘာလ9ရက်နေ့ကအမိန့်ချမှတ်ရမှာအမြင့်ဆုံးပြစ်ဒဏ်ကိုတမုန်ကြီးစီအလိုက်ခွဲပြီးစုစုပေါင်း1085နှစ်အထိစစ်ကောင်စီကချမှတ်ခဲ့ပါတယ်။မကွေးတိုင်းဝန်ကြီးချုပ်ဒေါက်တာအောင်မွန်ညိုကိုလည်းအဲ့ဒီလိုထောင်ချမယ်ဆိုရင်အများဆုံးချမှတ်နိုင်တဲ့ထောက်တန်းဟာစုစုပေါင်း290အထိဖြစ်ပါတယ်။ NLD ခေါင်းဆောင်တွေရဲ့ကိုကျင်တရားဟာဒီလိုမဟုတ်ကြောင်းကဘာကဘာသိတယ်လို့မျိုးသားညီညွတ်ရေးအစိုးရ UNG တရားရေးဝန်ကြီးဦးသိန်းဦးကမှတ်ချက်ပေးပါတယ်။စစ်ကောင်စီကမတရားအာဏာသိမ်းတဲ့လုပ်ရကြောင်းတေတွင်းနှခမ်းဝကိုရောက်နေချိန်မှာသူတို့ရဲ့မတရားမှုကိုဖုံးကွယ်ဖို့ NLD ခေါင်းဆောင်တွေအပေါ်ရည်ရွယ်ချက်ရှိရှိဆွဆွဲနေတာဖြစ်တယ်လို့သူကသုံးသပ်ပါတယ်။သူတို့ကနိုင်ငံတော်ပုံကဘူယိုချူတဲ့သူတွေဖြစ်တယ်။ဒါကြောင့်မလို့သူတို့ဒီကျွန်တော်မူလားရှိနေတဲ့ရှိခဲ့တဲ့ကျွန်တော်ဟိုတရားဝင်အနာရှာချိထားတဲ့သူတွေကိုသူကမပြတ်ပြောင်ဖြစ်ရမှာ။သူတို့ရဲ့အလုပ်ကဘာလို့လဲဆိုတော့သူတို့ကကျွန်တော်တို့ဒီထွက်ပေါက်ပေါ့ဗျာ။ကျွန်တော်တို့မိုးကြိုးဖြစ်တာကိုထမ်းလဲတဲ့ကာသလို့